အားလုံးပဲမင်္ဂလာပါခင်ဗျာယေလင်းအောင်ဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျာဒီနေ့ကျွန်တော်တင်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်ဒီ KB ဇက်ပေးပေါ့နော်ဒီ KB software ကနေပြီးတော့ဒီမီတာဘေးဆောင်မဆောင်နည်းလေးကိုမတည်သေးတဲ့မိတ်ဆွေတွေအတွက်ပြန်ပြီးတော့ sharing လုပ်ပေးမှာဖြစ်ပါတယ်ကျွန်တော်အခုလက်ရှိမှာဆိုရင်နေရီရလည်းတအားပူတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီအပြင်မှာကိုကိုတိုင်းမီတာသွားဆောင်မယ်ဆိုရင်ဒါတန်းစီရတာရေးပြင်ထွက်ရရင်လည်းအရင်ကဒုက္ခရောက်ပါတယ်ဗျာအခုချိန်မှာဒါတော်တော်များများလည်းကြုံတွေ့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒါကြောင့်မလို့ဒီမတိသေးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်အဓိကရွယ်ပြီးလုပ်ပေးခြင်းပဲဖြစ်ပါတယ်ဒီနီးလေးကအရန်နဲ့လွယ်ပါတယ်ဗျဒီ KBZ ပေးရတော့ဒါအခုချိန်မှာဆိုရင်ဒါလူတိုင်းဒီပါတုံးနေကြရဲ့ payment တခုပေါ့နော်ဒါကြောင့်မို့ကျွန်တော်ကဒီ KBZ ပေး software ကနေပြီးတော့ဒီလာစင်မီတာပေးဆောင်လို့ရမယ်နီလန်းလေးကိုပြန်ပြီးတော့ share လုပ်ပေးမှာဖြစ်ပါတယ်ဒါဆိုကျွန်တော်စလိုက်အောင်ပေါ့နော်ကိုယ့်ရဲ့ KB ကောက်ထဲဝင်လိုက်ပေါ့နော် KB ကောက်ထဲဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဘေးပေးဆောင်ခြင်းဆိုတာလေးရှိရပေါ့နော်မမိတ်ဆွေတို့မြင်မယ်ထင်ပါတယ်ဘေးပေးဆောင်ခြင်းပေါ့နော်အဲကျွန်တော်ကတော့ဒါမြန်မာဘာသာနဲ့ပြောင်းထားလို့ပေါ့နော်မိတ်ဆွေတို့ကမြန်မာဘာသာမဟုတ်ဘဲအင်္ဂလိပ်လို့ဆိုရင်လည်းဒါဘေးပေးမန့်ဆိုပြီးရေးထားလိမ့်မယ်ပေါ့နော်မဘေးပေးဆောင်ခြင်းဆိုတဲ့ဒီနေရာဟာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဘေးပေးဆောင်ခြင်းကိုနှိပ်ပြီးခဏဆောင်လိုက်ပေါ့နော်ဘေးပေးဆောင်ခြင်းကိုနှိပ်လိုက်ရင်သူကဒီ KBZ ပေးဆော့ဝဲကနေဘေးပေးဆောင်လို့ရရဲ့အရာအများကြီးရှိရပေါ့နော်ဥပမာအတန်ပုံပန်းပေါ့နော်အတန်ပုံပန်းဆိုတာဒီတိန်တော့ Wi-Fi ပုံပန်းဆက်ကလေးတွေကိုပြောတာပါနောက်တစ်ခုက 5GB ပုံပန်းပေါ့နော်ဒီ 5GB Wi-Fi တွေကိုလည်းဘေးဆောင်လို့ရမယ် Sky Net ဘေးတွေဆောင်လို့ရမယ်ကျွန်တော်တို့ဒီ Canal Plus ပေါ့နော် Canal Plus ဘေးတွေလည်းဆောင်လို့ရမယ်ဒီ Ananda ဘေးတွေဆောင်လို့ရမယ်ဒီအောက်ဆုံးကဒီ YCDC ဆိုတာကတော့ဒါ CB ခွန်တွေပေါ့နော် CB ရဲ့အခွန်တွေကိုလည်းဆောင်လို့ရမယ်နောက်ထပ်အကောက်ခွန်တွေဆောင်လို့ရမယ်အများကြီးပဲဗျဒီလျှက်စစ်မီတာပေးမှာဆိုရင်လည်းကျွန်တော်တို့ရန်ကုန်တိုင်းအတွက်လည်းဆောင်လို့ရတယ်မန္တလေးတိုင်းအတွက်ဆောင်လို့ရတယ် AOD တိုင်းအတွက်ဆောင်လို့ရတယ်နေပြည်တော်အတွက်ဆောင်လို့ရတယ်ပေါ့နော်ဒီတိုင်းလေးတိုင်းပေါ့နော်ဒီတိုင်းလေးတိုင်းအတွက်ဆောင်လို့ရနေရွယ်ဖြစ်ပါတယ်ကျွန်တော်ကတော့အခုရန်ကုန်ကမီတာဆောင်စာရွက်ကိုဆောင်ပြမှာပေါ့နော်သဘောတရားအတူတူပါပဲရန်ကုန်မဲဆောင်ဆောင်မန္တလေးပဲဆောင်ဆောင် AOD တိုင်းမဲဆောင်ဆောင်နေပြည်တော်ပဲဆောင်ဆောင်သဘောတရားအတူတူပါပဲဗျာနော်တခုလောက်တက်ရင်အကုန်လောက်တက်ပါတယ်ကျွန်တော်ကတော့ဒီရန်ကုန်တိုင်းအတွက်ဆောင်ပြမှာပေါ့နော်လျှက်စစ်မီတာပေးရန်ကုန်ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်ရမှာဖြစ်ပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါကိုကမန္တလေးဆိုရင်လည်းမန္တလေးမနှိပ်ပါတော့နေပြီးတော့ဆိုရင်နေပြီးတော့နှိပ်ပါပြီးပြီးဆိုရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးမှာဒီ Shark Spot ဘာလေးရှိရပါတော့အဲ Shark Spot ဘာမှာကိုရဲ့မီတာ ID နံပါတ်ကိုရိုက်ထည့်ရမှာဖြစ်ပါတယ် ID နံပါတ်ကကိုရဲ့မီတာဒီမီတာစာရွက်မှာပါတယ်ပေါ့နော်မီတာစာရွက်ဘယ်နေရာမှာမှမသိဘူးဆိုရင်လည်းအကြောင်းမရှိဘူးဒီအဲကျွန်တော်ပြပေးမယ်ပေါ့နော်ဘေးအဲ ID နံပါတ်ကဘယ်ကနေကြည့်ရမှာလဲဆိုရင်ကျွန်တော်မီတာဘေးဆောင်ရွက်ဒီမှာဆိုရင်ဒီမှာဘာကုတ်ပေါ့နော် QR code လေးရှိပါတယ် QR code ရဲ့အောက်မှာပါတဲ့ဒီနံပါတ်ပေါ့နော်ကျွန်တော်ဟာဆိုရင် 3770503 လုံးပေါ့နော်ဒီနံပါတ်ပေါ့ဒီအပေါ်ပိုင်းမှာလည်းပါသလိုဒီအောက်နားမှာလည်းပါတတ်တယ်ပေါ့နော်ဒါကတော့မီတာဟိုရန်ကုန်မန္တလေးနေပြီးတော့ဆို ARD ဆိုပြီးအနည်းငယ်တော့ကွဲလွဲမယ်ထင်တယ်အဓိကသဘောတရားကတော့ဒီဘာကုတ်ပေါ့နော်ဒီ QR ဘာကုတ်ရဲ့အောက်မှာရှိတဲ့နံပါတ်ကိုတစ်လုံးမကျန်တူအောင်ရိုက်ထည့်ရမှာဖြစ်ပါတယ်ဒီနေရာမှာ special character တွေဖြစ်တဲ့ဟိုစပေးပါးတွေဓာတ်တွေရှက်တွေဟက်တွေဘာမှထည့်လို့မရဘူးပေါ့နော်ဒီနံပါတ်တွေကိုပဲအစင်လိုက်ရိုက်လိုက်ပါဒီမှာဆိုရင်စာရွက်မှာပါဆိုရင် 3770 အနောက်မှာဟိုဘာတက်ကလေးမိုင်းလက်ကလေးပါရယ်ပေါ့နော်အဲ့မိုင်းလက်တွေပါရယ်လုံးဝထည့်ရမှာမလို့ပါဘူး 3770503 လုံးဆိုပြီးတော့ရိုက်ထည့်လိုက်ရင်ရပါပြီအဲ့နံပါတ်ကိုကျွန်တော်ဒီအပေါ်က Shark Box ကနေပြီးတော့ရိုက်ထည့်လိုက်ရင်ရပါပြီဗျဒီကနေရိုက်ထည့်လိုက်မယ်ပေါ့နော် 3770503 လုံးပေါ့နော်အဲ့ဒီနံပါတ်ကိုဟိုမှာဒီလိုမျိုးကိုမီတာဖိုင်မှာပါနေကုနံပါတ်ကိုရိုက်ပါနော်ရိုက်ပြီးဆိုရင်ဒီအနောက်မှာရှိတဲ့ဒီ Shark Box icon အစိမ်းလေးကိုတစ်ချက်နှိပ်လိုက်ပါဗျအဲနှိပ်လိုက်ပြီဆိုရင်သူကဒီအောက်မှာဒီကိုမီတာစာရွက်ထဲမှာပါတဲ့အချက်လက်တွေပေါ့နော်ဒီကျွန်တော်ဘာတွေအဓိကဆက်ရမလဲဆိုရင်ဒီပေးဆောင်သူအမည်ပေါ့နော်ပေးဆောင်သူအမည်ဆိုတဲ့နေရာလေးကိုဆက်ရမယ်အမဒီမှာပါတဲ့နာမည်လေးပေါ့နော်အဲ့ဟာလေးကဘယ်မှာကြည့်ရမလဲဆိုရင်မီတာစာရွက်အပေါ်မှာပါတဲ့နာမည်လေးနဲ့တူမတူကိုကျွန်တော်တစ်ချက်ကြည့်ရမယ်အဲ့ဟာတူတယ်ဆိုရင်ကျွန်တော်တို့ပေးဆောင်မဲ့လပါเนาะပေးဆောင်မဲ့လဒီအပေါ်ဆုံးမှာ April ပေါ့เนาะကျွန်တော်ဆိုရင်အခုပေးဆောင်မဲ့လပါเนาะအခုပေးဆောင်မဲ့လကဒီ၄လပိုင်းမှာဆောင်ပါပေါ့เนาะဟိုသုံးပြုခဲ့တဲ့လဘယ်မှာကြည့်ရမလဲဆိုရင်ဘေးသုံးပြုခဲ့တဲ့ကာလဆိုတဲ့နေရာလေးကိုတစ်ချက်ကြည့်ပါအမ March လ2023ပေါ့เนาะ၃လပိုင်းမှာသုံးခဲ့တဲ့မီတာအတွက်ဆောင်ပါပါအဲနောက်တစ်ခုကကျွန်တော်ဒီလိပ်စာတွေပိုင်းစစ်ပေါ့เนาะအကုန်လုံးမှန်နေတယ်ဆိုရင်ကျွန်တော်ဘာလို့ထပ်ပြီးတော့ကြည့်ရမလဲဆိုရင်ဒီစုစုပေါင်းငွေပမာဏပါเนาะ 3,940 ပါเนาะဒါကျွန်တော်ရဲ့အတိတယောက်ရဲ့ဟိုမီတာစာရွက်ကိုဒါကျွန်တော်စောင့်ပေးတာဖြစ်ပါတယ်ဒါကျွန်တော်ရဲ့စာရွက်မဟုတ်ဘူးပေါ့เนาะဘေးတိတယောက်ရဲ့ဟာကိုစောင့်ပေးခြင်းပဲဖြစ်ပါတယ်အဲကျွန်တော်တို့ဒီမီတာစာရွက်မှာကြားတဲ့ဒီစုစုပေါင်းဘေးပေါ့เนาะပေးချေရန်စုစုပေါင်းပမာဏနဲ့ကျွန်တော်ဒီမှာပါတဲ့ဟာနဲ့တူမတူကိုတစ်ချက်တိုက်ဆက်ပါတူတယ်ဆိုရင်ကျွန်တော်ပေးဆောင်မီကိုနှိပ်လိုက်ရရပြီပေါ့เนาะမှာ 3,930 ဒီမှာ 3,940 ဒါပေးမန့်ကတော့သူကဟိုတရား200တော့ကွာတက်တယ်ပေါ့နော်ဒီ KBZ ဘေးကနေခြားခြားကောက်တာပေါ့နော်အကုန်လုံးအချက်လက်တွေ
แม่เนี่ยบ่เนาะเฉลดิแม่เนี่ยจรเราอกงลงมีดาซ้ายมาปาได้เฉลดิเนี่ยดีโฟนคีย์บอร์ดบี้ได้มาปอได้เฉลดิอกงลงแม่นแกนเลยส่วนใต้สิบีโลแม่นแกนเลยส่วนจรเราดีปี้ท่องมีสุดแล้วอาจารย์คลุกเกลียวให้ไล่ออกมาเว้ยดาลิวตัวเช่นให้ไล่ป่ะพี่ขณะส่งไปไล่ป่ะเนาะเอ้พี่ๆส่วนเนาะกูเนี่ยคีย์บอร์ดปี้ได้มาတော့ดีมีดาส่งแม้ประมาณงวยประมาณลนๆลอกๆชิบูတော့หลูดาป่ะเนาะจรเราดี4ละ3ลใบมาจาแก่เดดิจนอติยะมีตาสายแยกเบียร์ส่วน3900เนี่ย400จาดาบ่เนาะเอ๊ะดาซ้อมมา3900 400พี่ๆส่วนเนี่ยดิออกมาโกยเคปิตาลเปียเป็นนับบ่เนาะหล่วยนับกูหมั่นกันเอาย้ายเลยป่ะเอ๊ะดิโลမျိုးหมั่นกันเอาย้ายเลยป่ะเนาะหมั่นกันเอาย้ายพี่นี่ตัวดิโลမျိုးเป้ส่งจริงงวยเป้เฉยมูออมเมียนบาดิโซเปียดิโลမျိုးปอลาบาเลยมั้ยดิโลမျိုးพี่ๆส่วนเนี่ยเราจะอเซมปีตัวบาบิทีเนี้ยโอเคโหเน่เลยป่ะโอเคနေ့လိုက်တာမီတာပေးဆောင်လို့ပြီးသွားပြီပဲဖြစ်ပါလေ။မငွေလည်းဖြတ်သွားပြီပေါ့နော်။ပြီးရင်တော့ကျွန်တော်ဒီမှတ်တမ်းလေးကိုတစ်ချက်ဝင်ပါ။မှတ်တမ်းလေးကိုဝင်ပြီးတော့ကျွန်တော်ဒီဘေးများဆိုတဲ့ဟာပေါ့နော်။ဒီအပေါ်ဆုံးမှာကျွန်တော်အခုဆောင်ခဲ့တဲ့ဟာလေးကိုတစ်ချက်နှိပ်ပါ။နှိပ်ပြီးပြီဆိုရင်ကျွန်တော်ဒီမှာမီတာပေးဆောင်ထားတဲ့ဒီ second ဒီကောင်လေးကိုဒါကိုဖုံးမှာ second shot လေးရိုက်ပြီးတင်းထားလိုက်ဦးမှာပဲ။ဒါဆိုရင်တော့နောက်ပိုင်းခက်ခဲတစ်ခုခုညင်းပွားစရာကြီးဖြစ်လာရင်တော့မှာကိုယ့်ဘက်ကနေပြီးတော့ဒါပေးချီထားရဲ့ second shot လေးတင်းထားတော့တခုပြောလို့ဆိုလို့ဆိုရင်အဆင်ပြေတာပေါ့နော်။ဒါကတော့ကျွန်တော်အခုပြပေးခဲ့တဲ့နီလန်းလေးရတော့ဒီကျွန်တော်လျှက်စက်မီတာဘေးကိုအပြင်လဲထွက်စရာမလိုဘူးနေဘူးတဲလဲထွက်စရာမလိုတန်းစီစရာလဲမလိုသူများကိုလဲစားပစ်ချက်ချက်ပေးစရာမလိုပဲနဲ့ကိုကိုတိုင်းဒီ KPZ ဘေးကောက်ရှိုံနဲ့အိမ်ကနေပြောဆောင်လို့ရမယ်နီလန်းလေးပဲဖြစ်ပါတယ်အခုချိန်မှာဆိုရင်တော့အရန်ကိုတုံးတဲ့ပေါ့နော်ကျွန်တော်နေရလဲပြန်မှာတအားပူနေရအတွက်လူကြီးတွေအတွက်ဆိုရင်ပို့ပြီးတော့တုံးတဲ့ပါတယ်မိတ်ဆွေတို့အတွက်လဲအုံတဲ့မယ်လို့မျှော်လင့်ပါတယ်ခင်ဗျဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်လဲတူးချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျ